ဟုတ်ဆုံးတော့မြန်ရမကောင်းလားကြာကာလာဝင်ပါဗျာအမှတ်တရားလေမှာဟုတ်ဟုတ်အမှတ်တရားဆိုရင်ဒီဆင်းရလေဟုတ်ကဲ့ခုနှစ်95ခုတိတော့မှာကျွန်တော်တင်တာဩကြာလာပြီဟုတ်အခုကလေဒီလိုမှမမရဆိုဘာဥပဒေရှိမှကျွန်တော်စောင့်စတင်တာပေါ့ဩဟုတ်ကဲ့ဘာဥပဒေရှိမှအရင်ကကျွန်တော်စောင့်ဆိုင်ဥပဒေရှိမှစတင်တော့ကျွန်တော်ဒီကနေ့တက်ပြီဩဒါနဲ့စတင်လုံးနဲ့တက်ပြီဩအဲ့ဒီနောက်ဘယ်ကျွ
それじゃあ、行くんですよ。ဒီကျေနော်ဘဝဝတ္တရှိရတက်ခဲ့တဲ့သင်္ကေတ။ဟုတ်ကဲ့။ပြန်တရားလာ။ဘဝမဟုတ်တိုင်းပေါ့။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဟုတ်ဟုတ်။ကျေးဇူးများကြီးတင်ပါတယ်။ကျေးဇူးတင်ပါတယ်ဆရာ။